မင်္ဂလာပါရှင်အဇာဘိုင်ဂျန်နိုင်ငံဘာကူးမြို့မှာ2019ဇူလိုင်လ6ရက်နေ့ကပြုလုပ်ကျင်းပတဲ့ကဘာကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုဆိုင်ရာအဖွဲ့ UNESCO ရဲ့43ကျင်းမြောက်ကဘာယဉ်ကျေးမှုကော်မတီအစည်းအဝေးပွဲမှာပကံယဉ်ကျေးမှုအမွေနှစ်ဒေသကိုကဘာအမွေနှစ်တရားဝင်ဒေသအဖြစ်သတ်မှတ်လိုက်တဲ့အတွက်တမီးကအယံကိုဝမ်းသာပါရဲ့ရှင်။ဒါကြောင့်မို့ဒီဆရာမြတ်တန်းဆန်ရေးသားထားပြီးတော့ဥညိထွေးတည်ဆိုထားတဲ့မဟာဆိုတဲ့တခြင်းလေးကိုတမီးကပြန်လဲတည်ဆိုပြီးတော့ဗကံမျိုးကြီးကိုဂုဏ်ပြုလိုက်ပါရဲ့ရှင်။
ကျေးဇူးတင်ပါတယ်ရှင်။